ပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှင့်ဖြာကျန်းမာချမ်းသာကြပါစေရှင်။အခုကျမတို့ရတနာသုတ်တော်ကိုစပြီးတော့လေ့လာတဲ့အခါမှာရတနာသုတ်တော်နဲ့ပတ်သက်ပြီးတော့နောက်ခံသမိုင်းကြောင်းပြီးသွားတဲ့အခါမှာကိုကျမတို့ရတနာသုတ်ဆိုတာဘာလဲ။ကျမတို့အတိတ်ပဲနည်းနည်းလေးပြောပါမယ်ရှင်။ကျမတို့ရတနာသုတ်ဆိုတဲ့စလုံးလေးမှာရတနာတစ်ခုတုတ်ကတစ်ခုနှစ်ခုပေါင်းထားတာတွေ့ရပါမယ်။ရတနာဆိုတာဒီပါဠိစကားလုံးစစ်စစ်ဖြစ်ပြီးတော့တုတ်ဆိုတာဒီပါဠိကိုမြန်မာမှုပြုထားတာဖြစ်ပါလေရှင်။အဲ့ဒီရတနာတုတ်မှာတုတ်ဆိုတာပါဠိစကားလုံးမဟုတ်ဘဲနဲ့ပါဠိကိုမြန်မာမှုပြုထားတယ်ဆိုရင်ဒီတုတ်ကဘယ်စကားလုံးကလာလဲလို့စက်ကြည့်ရင်ပါဠိဖြစ်တဲ့ရတနာရဲ့တုတ်တန်းဆိုတဲ့မြန်မာမှုကနေပြီးတော့တုတ်တန်းကိုတုတ်လို့ယူထားတာဖြစ်ပါလေ။အဲ့ဒီတုတ်တန်းကိုလေပါဠိစကားလုံးစစ်စစ်ပြောပါဆိုရင်ရတနာတုတ်တန်တာမှာမှန်ပါတယ်ရှင်ရတနာကလည်းပါဠိတုတ်တန်တာကလည်းပါဠိပဲဖြစ်ပါတယ်အဲ့ဒီအထဲမှာပါနေတဲ့ရတနာဆိုတာဒီပါဠိစကားလုံးစစ်စစ်ဖြစ်ပြီးတော့အဲ့ဒီပါဠိစကားလုံးကိုမြန်မာမှုပြုလိုက်တဲ့အခါရတနာလို့ကျမတို့သုံးသွားပါတယ်ရတနာဆိုတာမြန်မာမှုပါဠိကိုမြန်မာမှုပြုထားတယ်တနည်းအားဖြင့်ပြောရင်ပါဠိကနေသက်ဆင်းလာတဲ့ပါဠိတဲ့ဝဟာရတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်ဒီနေရာမှာပါဠိဆိုတဲ့စကားလုံးလေးပါလာတာလေကျွန်မနည်းနည်းလေးပြောပြချင်ပါတယ်။ပါဠိဆိုတဲ့စကားလုံးဒီပါဝစနာဆိုတဲ့အနေလာပါတယ်။ပါဝစနာမှာပါနဲ့ဝစနာမှာပါဆိုတာမြက်သောဝစနာဆိုတာဒီစကားပဲဖြစ်ပါတယ်ရှင်။ဒါဆိုရင်ပါဝစနာမြက်သောစကားဘယ်လိုမြက်တာလဲလို့ပြောရင်မြတ်တော်ဖုရားရှင်မြတ်စွာဘုရားရဲ့စကားတော်ဖြစ်ပါတယ်စကားလို့ပြောရင်ဘာဖြစ်ပါမလဲဆိုရင်အတန်ဖြစ်ပါတယ်ဒါဆိုရင်ပါဠိဆိုတာမြတ်စွာဘုရားရဲ့စကားတော်အဲ့တော့စကားရှိရင်ကျမတို့စာပေဆိုတာရှိသမျှပဲဖြစ်ပါတယ်သို့တော်ပါဠိမှာကျမတို့အတန်သာရှိခဲ့ပြီးတော့စာပေအနေနဲ့ကိုပိုင်အခရာဆိုတာမရှိခဲ့ပါဘူး။ဒါကြောင့်ခုကျမတို့မြတ်စွာဘုရားရှင်လက်ထက်တော်ကမြတ်စွာဘုရားရှင်ပြောဆိုခဲ့တဲ့စကားတော်အတန်ထွက်အတိုင်းကျမတို့ဘုရားရဲ့စကားတော်တွေအတိုင်းကျမတို့ကကိုမျိုးတွေအလိုက်နိုင်ငံတွေအလိုက်အခရာတွေနဲ့တင်ကြတဲ့အခါမှာကျမတို့မြန်မာလူမျိုးတွေကလည်းမြန်မာအခရာနဲ့ပဲဖရရဲ့စကားတော်ကိုမှတ်တမ်းတင်ပါလေ။နောက်တခါမွန်လူမျိုးတွေဆိုလဲမွန်အခေယာနဲ့ရှမ်းလူမျိုးတွေဆိုလဲရှမ်းအခေယာနဲ့တခါကမ္ဘာနိုင်ငံတွေမှာလဲထိုင်းဆိုရင်လဲထိုင်းနိုင်ငံလိုက်ဥရောပဆိုလဲဥရောပနိုင်ငံလိုက်မိမိတို့ရဲ့စာမိမိတို့ရဲ့အခေယာတွေနဲ့ဖရရှင်ဟောသောစကားတော်ဖရရှင်ကစကားတော်လို့ပြောပေမဲ့ဖရရှင်ဟောတာတရားပါပဲ။ဒီတရားတော်တွေကိုမိမိတို့အခေယာတွေနဲ့ကျမတို့မှတ်တမ်းပြုခဲ့ပါတယ်။ဒါကြောင့်ဖုရားရှင်ရဲ့စကားတော်တွေကိုကျမတို့ကပါဠိလို့ပြောတဲ့အခါအခုကျမတို့ရတနာတုတ်အပါအဝင်ကျမတို့ပါဠိတွေတွေတော်တော်များများကိုတွေ့တဲ့အခါမြန်မာစလုံးတွေနဲ့မြန်မာအခရာတွေနဲ့ပဲတွေ့ကြမှာဖြစ်ပါလေရှင်။ဒါဆိုရင်ပါဠိဆိုတာမြန်မာစလုံးတိုင်းရှိကြမလားဆိုတော့မရှိပါဘူး။ကျမတို့လူမျိုးတွေလိုက်ဒေသတွေပေါ်မူတည်ပြီးတော့ပါဠိအတန်အတွက်ကိုသာအဓိကယူကြတဲ့အတွက်ကျမတို့international အနေနဲ့နိုင်ငံတကာအနေနဲ့ဆိုရင်တော့ဒီပါဠိတွေကို Roman ပါဠိဆိုပြီးတော့ကျမတို့သုံးကြတယ်ဒါကိုရောမအခေယနဲ့ကျမတို့ရေးချပါတယ် international သုံးဖြစ်တဲ့အတွက်ကျမတို့ကအလုံးနဲ့ဆက်ဆံ international ဆိုတဲ့ Roman ပါဠိရောမအခေယတနည်းအားဖြင့် Roman ပါဠိအတန်အတိုင်းပဲကျမတို့ထွက်ကြမှာဖြစ်တဲ့အတွက်ဒီနေရာမှာလူမျိုးတွေအလိုက်နိုင်ငံ၏အလိုက်အတန်တွက်တွေအနှဲငယ်စီ क्वे ပြားမှုရှိပါလိမ့်မယ်။ဒါကြောင့်ကျမတို့အတန်တွက်တွေမှာမတူပါဘူး။ဆိုပါစို့ရဲ့ကျမတို့မြန်မာလူမျိုးတွေကြာရင်တလို့ပဲကျမတို့ဆိုပါတယ်။ Roman မှာဆိုလို့ရှိရင် Roman ပါဠိအတန်နဲ့ဆိုလို့ရှိရင်တလို့မဆိုတော့ဘဲနဲ့စလို့ဆိုပါတယ်။ဒါကြောင့်နမောတတ်တလို့ကျမတို့ဆိုပေမဲ့ဟိုမှာကြာရင်နမောတတ်စပဲဖြစ်ပါလိမ့်မယ်ရှင်။အဲ့ဒါမျိုးတွေ क्वे ပြားချက်ရှိကျမတို့ကသာဓုသာဓုလို့ဆိုမယ်။ဟိုမှာကတော့စာဓုစာဓုခေါ်ပါမယ်။အဲ့ဒီလိုတော့အတန်ထွက်ကွဲပြားမှုအငင်းငယ်ရှိပါမယ်။ဒါကြောင့်ယနေ့ကျမတို့မြန်မာနိုင်ငံမှာဖခင်ရဲ့နှုတ်တော်တွေတရားတော်တွေကိုမှတ်တမ်းတင်တဲ့အခါသတ္ထသင်္ဃာယနာတင်တဲ့ပါဠိတော်တွေအကုန်လုံးဒီမြန်မာအခေယာနဲ့
မှတ်တမ်းတော့ပြုထားပါတယ်ဒါပေမဲ့ပါဠိအတန်အတွက်အတိုင်းပူဇော်ကြတဲ့နေရာမှာအချို့နေရာတွေမှာမြန်မာအတန်အတွက်နဲ့ပါဠိအတန်အတွက်မတူညီကြပဲနဲ့ကွဲပြားမှုကျမတို့ရှိကြပါတယ်ဒါကြောင့်မြန်မာအတန်အတွက်ရဲ့ပါဠိအတန်အတွက်ရဲ့မှာမတူညီပဲကွဲပြားပါလို့ဆိုမြန်မာအခေယနဲ့ပါဠိစလုံးတွေကိုကျမတို့ပါဠိအတန်အတွက်တွေကိုရေးကြတဲ့အတွက်မြန်မာအခေယနဲ့ရေးကြပေမဲ့အတန်အတွက်တွေမတူညီဘူးကွဲ
ဖရာရဲ့45ဝါဖရာပြတော်မူသည့်အချိန်ကနေစပြီးတော့ပြိနိဗ္ဗာန်ဆန်တဲ့အချိန်ထိ45ဝါကလပလုံးဟောကြားခဲ့တဲ့ဓမ္မခန္ဓာပေါင်း8000လေးတောင်ဝိနည်းရဲ့တုတ်တန်ရဲ့အဘိဓမ္မာရဲ့ဆိုတဲ့ဗိတ္တကတ်3ပုံကိုကျမတို့လေ့လာတဲ့နေရာကျရင်မြန်မာအခေယနဲ့ရေးထားတဲ့မြန်မာပါဠိနဲ့ပဲကျမတို့လေ့လာကြရမှာဖြစ်ပါတယ်ရတနာတုတ်ကိုအခုကျမတို့လေ့လာတဲ့အခါမှာရတနာတုတ်ဆိုတာဒီပယိကြီးဆက်တတုတ်ထဲမှာပါပါတယ်ရှင်ဒါဆိုရင်ပယိကြီးဆိုတဲ့စကားလုံးလေးကိုကျမအထူးပြုထားပါတယ်ပယိကြီးဆိုတဲ့စကားလုံးမှာဘယ်ကနေလာလဲဆိုပယိဆိုတဲ့စကားလုံးလေးကိုတွေ့ပါလိမ့်မယ်ပယိဆိုတာဒီမြန်မာအတန်အတွက်အတိုင်းဆိုခြင်းဖြစ်ပါတယ်ပါဠိလိုပြောပါဆိုရင်ပရိဒဆိုတဲ့ပါဠိကနေလာပါတယ်ဒါဆိုရင်မြန်မာစလုံးနေမှာကြည့်လိုက်တဲ့အချိန်ကျရင်ဒီပါဠိစလုံးကပရိဒပရိဒဆိုတဲ့အတွက်ပတ်စင်စလုံးနှလုံးစင်ပါနေပါတယ်ဒါကြောင့်နှလုံးစင်တွေ့တိုင်းတွေ့တိုင်းကျမတို့ပါဠိတွေကိုအတန်အတွက်ဖတ်တဲ့အခါမှာနှလုံးစင်တွေ့ရင်အပေါ်တလုံးကိုအသက်တင်ရပါစမြဲပါအသက်တင်ပြီးဖတ်လိုက်တဲ့အခါမှာပါစောက်ကီပါရာခေါင်လုံးတင်တက်တာပြီးရင်တမွေတဆိုတော့ဒါကိုဖတ်တဲ့အခါကျရင်ပရိဒလို့ဖတ်မှာမှန်ပါတယ်မြန်မာလိုဖတ်ရင်ပယိတ်လို့ဖတ်တယ်ဆိုတော့ဓမ္မမိတ်ဆွေများရှင်ထူးခြားချက်တစ်ချက်သတိထားမိပါမယ်မြန်မာလိုရေးထားတာမှာပယိတ်လို့ဖတ်တဲ့နေရာမှာရာခေါက်ကိုပယိတ်လို့ရာခေါက်တန်နဲ့ဖတ်ပြီးတော့မြန်မာပါဠိကိုကြားတဲ့အခါကျတော့ပယိတ်တလို့မဖတ်ဘဲနဲ့ပရိဒလို့ဖတ်နေပုံလေးထူးခြားချက်သိရပါမယ်ဒါဆိုရင်ကျမဒါလေးကိုဘုဒ္ဓထည့်ရတော့ပါမယ်မြန်မာတန်နဲ့မြန်မာအခေယမှာရပလက်နဲ့ရာခေါက်ဆိုတဲ့ဘီးနှလုံးရှိပါတယ်ရှင်အဲ့ဒီမှာရပလက်နဲ့ရာခေါက်ဒီမြန်မာစာပေမှာဆိုရင်အတန်တွဲဒီတူညီစမြဲပဲဖြစ်ပါတယ်ရှင်ရပလက်ကေလဲရပါပဲရှင်ရခောက်ကေလဲရလို့ပဲဖတ်ရပါတယ်ဒါကြောင့်ရပလက်ကေငတ်တာဆိုရင်ယင်လို့ဖတ်တယ်လို့ရခောက်ကေငတ်တာဆိုလဲယင်ပဲဖတ်ပါတယ်ရပလက်ကေညက်လေးတက်ဆိုလဲယင်ပါပဲရှင်ရခောက်ကေညက်လေးတက်လဲယင်ပဲဖတ်တယ်လို့ရပလက်ရေးတိတိတင်ဆိုရင်ယန်ပါပဲရခောက်ရေးတိတိတင်ဆိုယန်ပါပဲရှင်မြန်မာမှာမြန်မာစာပေမှာမြန်မာအတန်အတွက်မှာရပလဲနဲ့ရခောက်အတန်တူညီမှုရှိနေပါလေရှင်သို့တော်ပါဠိအတန်အတွက်နဲ့မြန်မာစလုံးကိုပဲပါဠိအတန်အတွက်နဲ့ရေးတဲ့အချိန်ကျရင်ရပလဲနဲ့ရခောက်ဒီအတန်လုံးဝတူညီမှုမရှိပါဘူးရှင်ရပလဲတွေ့ရင်ရလို့ပဲဖတ်ပေမဲ့ရခောက်တွေ့ရင်ရလို့အာလို့ရှားလေးလိပ်ဖတ်ရပါလေရှင်ဒါကြောင့်ရပလက်ကေးငတ်တာဆိုရင်ယင်ထွက်ပေမဲ့ရာခေါက်ကေးငတ်တာဆိုရင်ယင်လို့ဖတ်လို့မရပဲရင်လို့ဖတ်မှမှန်ပါမယ်ရှင်။တခါရပလက်ကေးညက်လေးတက်ကိုယင်လို့ဖတ်လို့ရပေမဲ့ရာခေါက်ကေးညက်လေးတက်ကြရင်ရင်ပဲဖတ်ရပါမယ်ရှင်။ရပလက်ရေးတေးတေးတင်ဆိုရင်ယန်လို့ဖတ်ပေမဲ့ရာခေါက်ကေးတေးတေးတင်ဆိုရင်တော့ရန်လို့ဖတ်မှမှန်ပါမယ်ရှင်။ဒါကိုဖတ်မယ်ဆိုရင်ရေဒနာတုတ်ပယိတ်ဒါတွေအကုန်လုံးဒီဒီမှာကြည့်မယ်ဆိုရင်လေရာခေါက်နငယ်မှာရေးချလဲပါတယ်အောက်ကမြင်လဲပါတယ်ဒီဘက်မှာကြည့်ရင်လေတမှာလဲတက်တက်မှာလဲအသက်တင်ထားတယ်ဒီမှာကြည့်လဲအသက်တွေတွေ့တယ်ဆိုအဲ့ဒီအသက်တင်ထားတာတွေမှန်တဲ့၍ဒီမြန်မာမှုသူပြုတ်ပြုတ်သွားတယ်စာလုံးဖြစ်တဲ့အတွက်ကြောင့်ဒါဆိုရင်ဒီရခောက်မှာတွေ့တဲ့အခါမှာဒီရခောက်ကိုကျမတို့ကရလို့ဖတ်เสียမလို့တော့ပဲမြန်မာစလုံးဖြစ်နေတဲ့အတွက်မြန်မာတန်ပဲဖတ်ပါမယ်ရှင်ဘယ်လိုဖတ်မလဲဆိုရင်ရေဒနာတုတ်ပယိတ်ပါပဲရှင်နောက်သွားပြီးတော့ရေဒနာတုတ်ပရိတ်လို့ဖတ်ရင်မှားနေပါပြီမြန်မာအခေယကိုမြန်မာအတန်တိုင်းဖတ်ရပါမယ်ဒါဆိုရင်ဒီစလုံးကိုကျမတို့ကြည့်ပါမယ်နောက်တစ်မျိုးကိုကျမတို့ကြည့်ရင်ဒီမှာကဒ
Dilo dwe me, di maria atate pa thare, soe. Di naku di miyamamu piu thara, asheya pali salon soe. Tu pae, re te na, to paye phe twa ba ri shin. Akong lo pali iwe byo ba ro me, re te na ga re te na, to ga pali lo byo yin, to ta, paye ga pali lo byo yin, parai da. Tha soe, thare di, pali salon si si phe yin, dhamma me soe miya shi. Jemaru belu pejamli, ya kau di dui ni, syalim apa sih dia dui tu payin redena toda perida lu pema, mama mesin. Redena tu di melu biar mana babi di ma, redena tu di melu biar babi mesin. Tahu yang redena tu lu pema mama, redena tu mahu basin. Tahu yang redena tu di pema barelu jema biar le suri. Pereji la, pereji bala sih, pereji sih bale. Taja pereji setadoute bale, lu cuma rupiah tak bale. Cuma rupi mah pereji setadout saudi sih bale sih. Ero pereji lu piahin, pereji sura sekalung le. Cuma mesir lu cuma rupi lila bu lubali me. Tasyo yin pereja sura sekalung di ayah adani ne cuma rupiah tak lah sih bale. Ero kanali Mak biogin, bayi jis soalnya tu, cuma yang song sian je mal. Bayi jis sedap tau sura, ni mamu ni ni tung tarik sekalau mal, aji lo tau ye, cuma mesti miasi, pasi malaysia, angin sura siya semua bo. Tapi bayi jis sedap tau tema, bayar de di, agong long sedap tau lo, aji jibela, tak butuh dah ba. Tergenan sura sedap tau long di, aji jibem hobau. Kami amia song a sedap tau tema. อจีเรดีอันยาส่งไปเรื่อยๆไปยี่จีลูกเข้าไปไหมฮาริสัตว์ตัวนู้นดีอจีไม่เบาใช่ถ้าส่วนไปลุ่มยูส่วนอจีเลลูส่วนจะมาลูกไปยี่เดียอันมันได้อันมันได้มาไปเรื่อยๆเดินเดินไปนามาเฮส่วนสักลงเลยมีอะไรยังไม่เบาใช่ไปยี่จีบ้าไปยี่จีสัตว์ตัวเทมาตุนเนี่ยไม่ตุพอบีรอสุดท้ายอันเงี้ยบ้าใช่ ถ้าส่วนเบียร์เลยส่วนมิงกล้าตกส่วนมิงกล้าแต่ปนามาเฮ้ผู้สิงห์ก็ตกส่วนผู้สิงห์ก็แต่ปนามาเฮ้ลูกจะมาดูด้วยยังอะไรลูกก็เนี่ยไม่กูพอท้ายยังบาลีส่วนไปยังไงพี่บาลถ้าส่วนเบียร์จีเสร็จตกเทมามิงกล้าแต่ปนามาเฮ้เนี่ยผู้สิงห์ก็แต่ปนามาเฮ้ลูกด้วยอันเงี้ยส่วนเจ้านาเรดี อจีลูไม่ยาบ้างเลยเออเดี๋ยวสิเนี่ยจะมาดีอะไรจะมาเต็มเอาสิแต่แกเรื่องส่วนไปยี่จีเสร็จตัวเทมาอจีตัวดีสิตัวสิบาร์เลยอันเงี้ยตัวดีนั่นตัวส่วนป้องจีนจะเสียไปสิบาร์แต่ตัวเจนี่บาร์ไอ้แต่ตัวก็รอไปยี่จีเรื่องมาหอบผู้ไปยี่เงี้ยเรื่องมาหอบเด็กจะมารู้ป้องบ้านน่าตัวพี่บาร์เลยสิเออเราอจีเรื่องมาบ้างเงี้ยเรื่องมาบ้างทุกๆพยายามหอบเดียก็โน้ยยาลีเดียวสูบีรอสูทาร์เลยยันดูนี่ไม่จังว่ามิงเกลินซ่าส์ว่าอะไร
ကျွန်တော်တို့ကဖတ်ရင်ပရိတ်တလို့ဖတ်မှာမှန်ပါတယ်ပရိတ်တလို့ဖတ်ရင်မှားပါတယ်ရှင်သို့တော့မြန်မာမှုပြုတ်လိုက်တဲ့အခါကျတော့ကျွန်တော်တို့အပြည့်အစုံမယူဘဲနဲ့အပေါ်တလုံးမဲ့အသက်တင်ပြီးယူလိုက်တော့ပရိတ်လို့ဖတ်ပါမယ်ဒါကြောင့်ဖတ်နည်းမတူပါရှင်ဒီဘက်ကိုဖတ်ရင်ဘယ်လိုဖတ်ပါမလဲပရိတ်တဒီဘက်ကိုဖတ်ရင်ဘယ်လိုဖတ်ပါမလဲပရိတ်လုံးဝမတူပါရှင်ဒါကြောင့်ဖတ်နည်းလိုပါတယ်ရှင်။ဒါကြောင့်ကျမတို့ကရာခေါင်တွေ့တိုင်းရှာလိုက်ဖတ်ရမယ်ဆိုရင်မှားနေပါလိမ့်မယ်။ရာခေါင်တွေ့တိုင်းရှာမလို့ရပါဘူးရှင်။ပါဠိဆိုရင်ရှာလိုက်ပါမယ်။ပါဠိမဟုတ်တဲ့ပါဠိကိုမြန်မာမှုပြုတ်ထားတာဆိုရင်တော့ရာခေါင်တန်မဲ့ဖတ်ပါမယ်။ပရိတ်ဆိုတာဘာလဲဆိုအယံအတားလို့အဓိပ္ပာယ်ရပါတယ်။ဘလို့အယံအတားလဲသိဖို့လိုပါတယ်။ဒါမှကိုကျမတို့ရတနာတုတ်ဆိုတာပရိတ်ကြီးဆက်တုတ်ထဲမှာပါရည်အယံအတားပါပဲ။ဘာအယံအတားလဲဆိုတာလေသိဖို့လိုပါတယ်။အယံအတားဆိုတာဘာလဲလို့ပြောရင်စိတ်ကိလေသာလို့ကြားဖို့နေပါတယ်။ကိလေသာဆိုတာကျမတို့ရဲ့စိတ်ကိုညှဉ်းနှံသွားအောင်လုပ်တဲ့တရားပါ။ဒါကိုစိတ်အညစ်အကြေးကိလေသာဆိုတဲ့စိတ်အညစ်အကြေးတွေကနေလွတ်မြောက်ရန်ကြိုးပမ်းနေကြတဲ့ယဟန်ရှင်လူများအထွတ်ဆိုတဲ့စကားလုံးလေးကိုကျမပြောချင်ပါတယ်။ဘာလို့လဲဆိုရင်
Suzu Tota, Bueno Mubido, Pia Shin Dine, a so a ma, Owada, a baby got Lumio Sijin, a so mau, Owada, Badi Malu Domai, Owada Badi Mau, Didanaroma, Payata Sumoba, Suzu Tota, Pia Shin, Hogere, a so a ma, the Donchebe, Tomorrow Julian, Jalon Jabu Varishin, Lelebio, Magamu Shalma Meshi, Gamu Salma Meshi, Sego Pusian Tabam. ถ้าส่วนสิ่งกูไม่พิสูจน์เอาสิ่งกูยินว่าเราได้เดียร์มันเดียวกี่ลีตาลุตรงนี้ด้วยพยายามสิ่งนั้นสมาร์เนียมาอากุดูเดียร์สุระไม่ก้าวในตัวพิสูจน์ได้ตัวไม่ก้าวในจู่พิจารณาเดียร์ที่อากุดูสุยอะไรไม่ก้าวมูชาวมูสุไอ้ไม่ก้าวมูพิสูจน์ได้ที่เกิดอะไรสิ่งกูพิสูจน์ยังกันยินว่าเราได้ยินเจสุระอากุดูเดียร์ไปแบบอากุดูเสด็จไปดี สิลายเสด็จไปสุราสิ่งกูมีบิดาสิ่งกูเฉลี่ยเรื่อยจมารุสิ่งเดียวนี่นวลตัวละสิ่งกูมีบิสิ่งกูเฉลี่ยเรื่อยอากุดูเสด็จได้จำเสด็จเรื่อยอะไรสิ่งเกลี่ยเรื่อยอันนี้เจริญมันจะอ่างชาวลุ่มยังจูบันนี่จ้าอ่างเนี่ยมาตีละสูมาบาบาเมื่อสิ่งตมารีสูมาสีบาเมื่อสิ่งยินยาสูมาสีบาเมื่อไอ้เดียร์เนี่ยสิ่งเกลี่ยตาสุรีสิ่งอันนี้เจริญอันนี้ลุ่มยังเสียเรื่อย พยายามจะวิ่งเลยไล่หน้าไปรอจริงใจยังจูบันนี่จ้าเลยยังหันไปกูเลยเสียงสูเลยตามนี่เลยลูสูเลยจมารู้ลูบกูเลยด้วยเบี้ยยังยังอันตรายยังกวยบ้ามูดีสิบาดีเลยเบี้ยยังอันตรายเลยกินเวชันดาสิยังด้วยยังอาจารย์ที่หัวใจทารีแต่ยารมันเดียดีไปยังปริจารุขวารีถ้าส่วนปริสูระ เบี้ยนี่บีเบดูรีจุดเพลสเลยสกลงนี่รอตรีทากิจาบุลูบาริสิกิเลดาสุเรสิอันนี้เจดีกูลุ่มยาวจ้าสิจุดจูบันนี่เดยังหันเชนลูรีจุดบาเวอันนี้ลูกจูซานี่เดยังหันเชนลูรีเบี้ยนอันตรายกินเวชันได้จุดยังอันตาพิเศษของหัวใจเดียสุดที่เบี้ยเดียวอยู่ในจ้าบีเมกิเลดาอันนี้เจดี มันลุ่มยาวจูซาลามหูเป็นเนี่ยกูก็เลยลบารีจีนเนี่ยจ้าเมทอดารีจีนเนี่ยจ้าเมมอฮารีจีนเนี่ยจ้าบีโรมาที่อาโกเบเซพยานเนี่ยเวชุนเนี่ยยันโดดาดีอพยพว่าจะมารู้กูอันยันจ้าพิเศษมาหูบุสระมีอาบามีแต่เจ้าทารีโรตรีทากิสิจิมารีไปยิสุระบาเลลูบอยอันยันจ้าบาเวอันยันจ้าสุระบดูรีด้วยบาด้วยอันยันจ้าเลสุระลิเนเชมีอาบามีบดูรีด้วย กิเลตาอันนี้สุรเสียงเจมาลุ่มยาวยันจูบันนี่ดูยังหันเสลุมยาด้วยบาอัดด้วยเลยเบี้ยอันตรายกิเวชันได้อัดด้วยอันยันอาจารย์หัวใจท่านได้ยาดูบากูไปยืดตรงนี้ด้วยไปยืดเสด็จตกเทมาคุจมารู้เรดนาดูสว่าปานีบาบิเช่ทารีทารีทากิบูบาอันนี้มาไปยืดสุรอันยันอาจารย์ยืดเนียมาไปยืดจุดดูเร เปี้ยส่งยามเองก็ต้องเช็ดดีดีสิบาทเลยสิอะไรเปี้ยยูดูเลยเปี้ยส่งยามเองก็ต้องเช็ดมานั่นมันเด็กเช็คกันอันเนี้ยตัดจ้าช่วยยืนจีบปุ๊บพี่เมียยูเลียวจีมันสิเสียเปี้ยส่งอ่างเลี้ยลาติยูท่าจีเยจีส่งเด็กเช็ดบาทเลยอันเนี้ยสัตย์เบรีบาทเลยตัดจ้าสัตย์สกุลนี้ว่าอะไรอะไรช่วยยืนตัวลูกเมียบาบูน่าเด็กค่ะ ตัวเอ็พเชียตัวเมียตัวเอ็ปุ๊บเลี้ยดเชฟเอ็พพี่พี่เลี้ยเอ็พพี่ยูเลียวจีมาเสียบ้าอุ้ยแต่จังเอ็พเชียเอ็ดเอาดีมาดัวลูซินเอ็ดเบลลงว่าเบลนาราดีสิบาร์เลยสิแต่จังเน็ตดาราเล่มาช่วยยามบุปปี้เดลเลียวเลียวจีมาเสียบ้าเปี้ยส่งเลี้ยลาเตียวท้าดูมาเปี้ยยูลูยาบาร์เลยสิงั้นมันเนี่ยเด็กเช่นนี้เนี่ย อันนี้ลูกก้าวสู่ลีลาแต่อยู่ท่าบินเลยชุดเป็นเนียมาอาจจะอายุไม่ใช่เป็นเนี่ยอันเนี่ยตาดาโก้แม่งก้าวอยู่สู่อาจารย์ยี่จีโต้ทุกที่จะเชื่อไหมถ้าเราจะมารู้เรื่องเนี่ยมันตีจาริกค่ะประธานในบุษณีจาริแต่แม้เสจาริบุษณีจาริคุกกับเบรย์จงในจาริด้วยเรดนาโต้ดีอยู่ในจับพิมพ์จะมารู้เรื่องอันนั้นด้วยดีมาบีรู้อยู่ในยินเลย ไปยืดตาดีที่อามุมสิบาอุ้งนั่นเด็กเชก้าไปยืดเด็กข้ามมานับตั้งเชก้าเลยยืดจีบาเลยสิลลาบากูมึงเนี่ยมิตาสีตัวพี่บีรู้อยู่สุยามีไปยืดเบบ้าไปยืดตัวยูเม่บาเบม่าเล่บาจุยม่าเล่
Sadipin, so ye, Lalavangera Titamabo, Erikama, Bayute, Kama, Mida, see, do have you a mess, Andre Jayo need a boguri, Kayoga Jayo need a boguri, Alo, Jemma Chana Jabasi. Do a tea, hodusa, Pivalim, Tatawari, Chana Jabasi. Gajan, Lalabao, she do am a bue in a midas, go, she do a bubiroma, you suava, Jesuroshi. တော်မြတ်မကန်နိုင်အောင်ဆရာတော်ဖရာကြီးရဆိုလို့ရှင်ပယိတ်ယူတဲ့အခါမှာယဟန်တန်ဃာတွေရောပယိတ်လာပြီးတော့ချင်းမြင်ပေးဖို့ပင့်ဖိတ်တဲ့တကားတကမာတွေမှားထားတဲ့စကားတစ်ခုရှိပါလိမ့်ရှင်ပယိတ်ယူတဲ့အခါမှာတဲ့ဘာကြောဘွဲမှမထင်နဲ့ဘာပေးမဲဆိုတာမပြောပါနဲ့ကျွပေးတဲ့ပုဂ္ဂိုလ်တွေကလည်းအဲ့ဒါဘာမှဆိုရင်အဲ့ဒါလက်လာပါငဲ့သွားအဲ့ပယိတ်ကမစွမ်းတော့ဘူးတဲ့ဒါကြောင့် တခါတကယ်မရရလေတရားတပည့်တော်တို့ပယိတ်ချင်းမြင်ပေးပါဒီလိုပဲပြောပါเนาะပယိတ်ကိုပူဇော်ပါညာရဲဆိုတာအဲ့လိုမျိုးအနေနဲ့မလုပ်ပါနဲ့တဲ့ဒါလေးကသတိရဖို့ပါဒါဆိုရင်ကျွန်မပြန်ပြောပြရစီရှင်ပယိတ်ယူသူတို့ပြည့်စုံရမယ်အင်္ဂါ3ပါးကိုကျွန်မတို့သတိထားခဲ့ရမှာအခုပါလို့လဲကျွန်မတို့ခုဒါရတနာတုတ်ပယိတ်တော်ကိုကျွန်မတို့သင်ပြီးရင်ကျွန်မတို့ဒီပယိတ်ကိုရွတ်ကြမယ်ထဲမှာပါပါလားမပါဘူ
ကျွန်တော်တို့ပြန်ပြီးတော့ကြည့်ရပါမယ်။ဒါကြောင့်အခုကျွန်မရတနာတုတ်ကိုသင်တဲ့အခါကျရင်ကျွန်မဘာပါမလဲဆိုရင်ပါဠိအတန်အတွက်ဖတ်နေကျွန်မပြောပြပါမယ်ရှင်။တန်နိုင်တဲ့လောက်တော့အချိန်ကိုငဲ့ပြီးတော့ပဲကျွန်တော်တို့ဟဲ့လားအသေးစိတ်တော့ကျွန်မပြောချင်ပေမယ့်အချိန်ကိုငဲ့ပြီးတော့ပဲရွတ်လိုက်တဲ့ပါဠိဒီဘာဆိုလို့လဲဆိုတော့အတိတ်ပဲအနဲ့ဆိုတာအတိတ်ပဲပါပဲ။အနဲ့အတိတ်
Cemaru, tene kama, pesisun ang, bela tene utah jene pesisun bu, ane terari macu yin doang, cemar biar bapa me, bobi de, jual jual jene siang, ada nasi cemar kuni bapa me si, bi, cemaru, mangga ang, ada rum me ang, juni le cemar tema me si, eri jene dong, nama dong cekaru, tema me suru ne, cemaru alon dua mawa be, alon cemaru yujare kama, meda si dua biu biro yujar bapa me, di kene, lelare abang ini ne suri, cemaru เช่นใดนั้นในเลสีตัววิพีเดจมารุนาวนิจามาจมารุเสบีโรลีลาบาเมชินจมามีสุเมียอัลโลกุเซนเนพยาจมาชนะจาบาสีตุโรกองเดียรีซาเดดบูปัวตูอัตจินเจนไหจาบาสีชินแต่เจเนตูบราบะฮะตะกุลายเอ็มตินเกตาพิทโลงูวาบะฮะเลนุยเยเดียกูปอลินเซบาเร แม่เราเป็นผู้ก่อต้องเปลี่ยนไปเรื่อยจังบุหาเลยยามารู้เหตุเชื่อใจจังบุผู้มุ่งเต้นเดซีมาอันนั้นเป็นผิดพลาดเราเนี่ยเดจันเดจันเนี่ยเราควรจะรู้มีอะไรรู้ที่เราสูงมีมาในงานจุ่มมาไม่เจนในทางจาริกเช่นกี้ยากี้ยินเช่มามามรักขันเช่สั่นเลยที่เราสูบว่าแต่ยังได้มีกูมันมาไม่หาเลยแต่มีเรื่องนี้ที่เรื่องนี้ต้องดีดีเราเนี่ยยินดีที่เก่งยินยันที่จีจ้าอดูดูว่าเช่นจุ่มในทางนั้นจะมาสิจ้า นี่จะยินเย่สมมติเลยไปเลยเบบี้อาวิกว่าบีนี่จะตายอ่ะชีจาวาสิเนี่ย